ပြည့်ကြတဲ့မှာဒီအခေပေါ့နော်ပြည့်ကြတဲ့မှာစမီပေါ်သူဖိတ်ခေါ်လိုပါတယ်ဒီဆုံးမဲ့တစ်ချင်းလေးရတော့အတွင်းကြီးအလုံးမင်္ဂလာပါရှင်မင်္ဂလာပါရှင်အကောမင်္ဂလာပါမင်္ဂလာပါ ကောင်းပါရဲ့ဗျာဆွေးဆွေးရတာကြားရပါမယ်နောက်ပြန်ရရှင်းပြန်ရနော်ဘိုးကြီးပြန်ရေးတစ်ခါတော့ပြန်လေနော်ပြန်ခါ